ဒါမှဒီတန်ရာမှာဖြစ်တာချစ်မိသွားပြီချစ်မိပြီဆိုရင်တော့တန်ရာကြံခဲ့ရမင်းမီချင်းဝီတို့ပြည့်ထွက်သွားခွေအနာမှာတန်ရာတွေကြီးပဲကျော်အိုက်ဘေးရဲ့ဗီဒီယိုတွေ reaction လုပ်ရတာစောင်းရမ်းသဘောကျတယ်ဗျာဒီလားဟုတ်အနစ်တွေဗျာဒီလားတော်ကြီးပိုင်းနဲ့စော်လို့စတာပဲဖြစ်ဖြစ်ဗျာဒီလို feeling ပိုင်းနဲ့ပဲဖြစ်ဖြစ်ဗျာသူ့ရဲ့ dialogue တွေရရင်ထဲရောက်တယ်ထိရဗျာတူတူတုတ်တုတ်နဲ့ထိရပြောသွားတာကြည့်လေဗျာဇကလုံးကလည်းနေတယ်ဒါပေမဲ့အတိတ်ပဲစောင်းရမ်းတက်ရောက်စောင်းရမ်းမိုက်စောင်းရမ်းထိကြဗျာချစ်မိပြီဆိုတာနဲ့တန်ရာတော့ကြံခဲ့တာပဲဟိုဘာလို့တော့တော့ရက်ကလေးနဲ့မင်းတော့မယ်ဆိုရင်အပြင်မှာအေးစိတ်တော့ပြင်ငါလာခဲ့ပဲရောပါရမင်းလုံးမကောင်းဘူးငိုဘူးရောပါရမင်းရှင်လုံးမို့ငါအပြင်မှာတောက်နေရင်းနဲ့မင်းပြောတဲ့စကားလေးတွေမှာသဘောကျလို့ငါဝင်လာတာအာချစ်မိပြီဆိုတာနဲ့ကွာဒဏ်ရာကြီးကြံခဲ့တယ်ဆိုတာရောပါရလူတိုင်းတော့မမှန်ဘူးဒီလားအမေတို့ခုလိုလောက်ရပါသေးလား။ဟိုမေတ္တာပေးလို့ရှိရင်မေတ္တာရောင်ပြန်ဟပ်မယ်လို့ဘာလို့ဗုဒ္ဓမြတ်စွာဘုရားကွာ။ဟုတ်ကဲ့။ဟုတ်တယ်မင်းပြောတာကလက်ခံတယ်။ဒါပေမဲ့ငါတို့ဗုဒ္ဓမြတ်စွာဘုရားကမေတ္တာထားရင်မေတ္တာရောင်ပြန်ဟပ်မယ်လို့ပဲ။ဟုတ်ကဲ့။စုံစုံမခဲ့တာကွာဒီလား။ဒါပေမဲ့မေတ္တာပေးရင်အဲ့လူစီကမေတ္တာပြန်ရမယ်လို့ပြောတယ်။မေတ္တာပေးရင်အဲ့ဒီစီကမြတ်တာပြန်ရမယ်လို့မပါဘူး